ဒါနာရောနေ့2563ခုနှစ်မြန်မာတက္ကသိုလ်1986ခုနှစ်ခရစ်နှစ်24ရက်6လ2020တိကျတာပရိနေ့ရန်ကုန်တိုင်းတဘုံမြို့တိတောင်ပိုင်းမြို့နေ့အမှတ်104ရပ်ကွက်ရှူဝဝင်းကျောင်းမဟုတ်ဝဒနာဓမ္မရေးသားဤအတွင်မင်းမီတို့တက်ဆွမ်းသမျှသာသနာမျိုးစေ့စိုက်ပျိုးသောအဖြစ်လူတန်းပူဇော်ကြသည်။ အလူရှင်အလူမမိသားစုပေါင်းသရောကောင်းများကတော့အလူဓာယိကမာယီတော်မြင့်မြင့်ကြီးမိသားစုပေါင်းသရောကောင်းများမှာအလူဓာယိကမာယီတော်မြင့်မြင့်ကြီးဤမွေးနေ့ကိုအကြောင်းပြု၍စွမ်းခေဝဲဖို့စင်ကိုကြီးမှန်းလေးအလူတော်ငွေ3000ကျပ်နဝကမ္မအလူတော်ငွေ3000ကျပ်စုစုပေါင်းလူတော်ငွေ2000ကျပ်တို့ကိုစက္ကလူတန်းပူဇော်တာဖြစ်ပါလေ ရှိရစေလအတွဲလေးပဲ2000ကျပ်စက္ကလူတန်းပူဇော်ပြီးသားဖြစ်ပါလေယနေ့မွေးနေ့ရှင်ဖြစ်သောအလူဓာယိကမာယီတော်မြင့်မြင့်ကြီးနှင့်မိသားစုတွေညီကိုမောင်နှမတွေဆွေတော်မျိုးတော်တွေယနေ့မှစ၍အသက်ရှိရအနာမယေရှင်ဘေးကင်းကြောင်းကောင်းမှုမင်္ဂလာအဖျားပြားတို့နှင့်တလုံးတဝပြည့်စုံနိုင်ရစေဖို့ယင်ရှိသင်လျက်စက္ကလူတန်းခြင်းအလူတော်မင်္ဂလာနှင့်ယနေ့ဟာ ဘောရဘာသာဝင်သရောစင်ဤအတွက်မဟာသမယအခါတော်နေ့နေုံလာပြီမဟာသမယအခါတော်နေ့နေဒူးနေမြတ်ကြီးဖြစ်ပါတယ်။လာပြင်းနေတိုင်းလာွယ်နေတိုင်းလူတန်းပူဇော်ကြသည့်အလူရှင်အလူမမိသားစုပေါင်းသရောကောင်းများကတော့အလူတန်းရဲ့ကာယီဥက္ကေမောင်းတန်းအလူတန်းဤကမာယီတော်ဤကျွဲတာမောင်းအောင်ခိုင်းမမျက်မိုးစင်မိသားစုပေါင်းသရောကောင်းတို့မှ လာပြင်းနေတိုင်းလာွယ်နေတိုင်းကိုဗစ်ကာလကြီးစကရေကလူတန်းလာခဲ့တာယနေ့ချိန်အထိဖြစ်ပါတယ်။ယနေ့တော့ဖြင့်အလူဓာယိကမာယီတော်မြင့်မြင့်စုတော်မြင့်မြင့်ကြီးမိသားစုတွေလူဓာယိကမာယီတော်မြင့်မြင့်ကြီးတို့မိသားစုပေါင်းသရောကောင်းတို့မှလူတန်းလူပါသဖြင့်လာပြင်းနေတိုင်းလာွယ်နေတိုင်းလူနေတဲ့လူရှင်များကနေပြီးတော့နဝကမ္မ အလှူတော်ဖြစ်စက္ကလှူဒန်းပူဇော်မှာဖြစ်ပါတယ်။ဒါကြောင့်စွမ်းခေဝေဘောစင်အတွက်ရည်မှန်းပြီးတော့လှူဒန်းရတဲ့အလှူရှင်တွေနဝကမ္မဓမ္မပူဇာအတွက်ရည်မှန်းပြီးတော့လှူဒန်းရတဲ့အလှူရှင်တွေဥပဒေယောဂီသရောစင်များကလည်းနဝကမ္မဓမ္မပူဇာအတွက်ရည်မှန်းပြီးတော့လှူဒန်းပူဇော်ထားကြတာရှိပါတယ်။ဒီကနေ့နေုံလာပြီမဟာသမယအခါတော်နေ့နေဒူးနေမြတ်ကြီးမှာ ကုသိုလ်ဓုကုသိုလ်မြတ်ကြီးတွေကိုစီပူပြုလုပ်ကြတဲ့အလှူရှင်လူမမိသားစုတွေဥပုသေယောဂီသရောစင်တွေဓမ္မမိတ်ဆွေတရားနာပရိသတ်တွေအားလုံးယနေ့မှစ၍အသက်ရှေးရာအနာမဲ့ရေးရှင်ဘေးကင်းကြောင်းကောင်းမှုမင်္ဂလာဖြာပြားတို့နှင့်တလုံးတဝပြည့်စုံနိုင်ကြစေဖို့ယံမိမိတို့တက်ဆွမ်းသမျှလူတန်းပူဇော်ထားသောကုသိုလ်ကောင်းမှုနှင့်ဆက်ဆက်ပြီးတော့အနုမောဒနာတရားလေးတို့ဟောပါမယ်။ ကံကောင်းခြင်းစိတ်ကိုပြင်တရားတော်ကံကောင်းခြင်းစိတ်ကိုပြင်ဆိုတဲ့တရားကလေးနဲ့ယေရှုပြုပေးပါမယ်။ဒီကနေ့အလှူရှင်တို့မှမိသားစုတွေအားလုံးကိုယေရှုပြုပေးတော်မှာဖြစ်ပါတယ်။ဒီတရားကလေးကိုမဟောကြမနာကြခင်အလှူရှင်တို့မှမိသားစုတွေကိုယ်စိတ်နှစ်ဖြာကျမ်းမာချမ်းသာကြစေဖို့ယင်ရည်တန့်လျက် မေတ္တာပို့တာသောဂါထာဖြင့်ဓမ္မသဘင်စတင်လို့ဖွင့်လှစ်ပါမယ်။အယုံတပါးစိတ်မသွားပဲနာယူကြည်ညိုကြရအောင်။ဒုက္ခပတ္တာသံနေဒုက္ခဘေယပတ္တာသံအနေဘေယ။သောကပတ္တာသံနေသောကဟွန်းတို့တပ်ပြီးပါဏိနော။ဒုက္ခပတ္တာစိယေဒုက္ခတို့ကြံရောက်တတ်ပါပေကုန်သော။တပ်ပြီးပြွင့်မဲ့ဩတော်အလုံးစုံလေးဖြစ်ကုန်သော။ပါဏိနော။ အလုဒ္ဒာယိကမ္မဤတော်မြင့်မြင့်ကြီးနှင့်မိသားစုအပေါင်းယေကိုမောင်းနှမဆွေတော်မျိုးတော်အပေါင်းဤတရားဒေသနာကိုစိတ်ထားကြည်လင်စွာနာယူကြည်ညိုနေကြအကုန်သောအလုံးသောဓမ္မမေဆွေတရားနာပရိသတ်အပေါင်းတော်ကောင်းတို့သည်နေဒုက္ခစာကိုစင်းရဲ့ခြင်းစိတ်စင်းရဲ့ခြင်းတို့မှလည်းကင်းဝေးကြအကုန်သည်ဟွန်းတို့မုတ်ချမသွေဖြစ်ကြပါစေကုန်သတည်း ဘေယပတ္တာကြောက်လန့်မဲ့ဤအဘိဘိနှင့်တွေ့ကြုံ၍နေကြလေကုန်သောတပိပိကျွဲမဲ့ဥတ္တုံအလုံးစုံလေးဖြစ်ကုန်သောပါဏိနော
we need him, Jedo, Aludai, Gamai, Tommy, Gene, Mitasu, Abong, Ego Mountama, Sweet or Muro, Abong, Idia, Didanago, Sita, Jilin, Swan, Nayu, Ginu, Nija, Gondo, Connie, Dadami, Tama, May Sweet, Yan, Abrida, Abong, the Rogondo, the Nebeyasa, Bian, Kade, Malekin, Yagon, the Hondo, Mocha, Madu, Pijava, Zigon, the D. Doga bada, so ye in doga, yambada, do a child that babi gondo. Tabi be jume, odo, alonzo, nipje gondo. Panino, we need him, jeto, aluda, ygama, y domi minji, nemitasu abao. Ego monama, suido muro abao. Nawagama, the mabuza, abje, yiman, luden, buzo, ya gondo, aluda, ygai, uke mounte. Aluda, ygama, y do ejue, ta mo onkain. အမြတ်မိုးစင်းနေမိသားစုအပေါင်းမိမိတို့တက်ဆွန်းသမျှလူတန်းပူဇော်ကြကုန်သောအလှူဒါန်ရကလူတန်းဤကာမမိသားစုအပေါင်းဤတရားဒေသနာကိုနာယူကြည်ညိုနေကြကုန်သောဥပုသေယောဂီတို့ဆင်အပေါင်းအာလုံးသောဓမ္မမေဆွေတရားနာပရိသတ်အပေါင်းတို့ကောင်းတို့သည်နေသောကာသသောကခတိမှလည်းကင်းငြိမ်းကြကုန်သည်ဟွန်တူငုတ်ချမသွေဖြစ်ကြပါစေကုန်သတည်း ဟွန်တူယခုဆိုအပ်တဲ့သစ္စာစကားနှင့်ပို့လှူအပ်တဲ့မေတ္တာဓာတ်အချိန်ဝါကြောင့်အချိန်မကြာကိုစီကိုငှကျမ်းမာချမ်းသာ၍ဝန်တာတော်မူနိုင်ကြပါစေကုန်သတည်းအဲဒီကနေ့လူရှင်လူမမိသားစုတွေနဲ့အားလုံးတို့ဓမ္မမေဆွေယောဂီတို့ဆင်းနေအားလုံးတို့အားကျေးဇူးပြုပေးမှာ ကံကောင်းခြင်းစိတ်ကိုပြင်တမဟာကြီးကြားရရဲ့လားကံကောင်းခြင်းစိတ်ကိုပြင်ဆိုတဲ့တရားလေးပြန်ပြီးတော့ကျေးဇူးပြုပေးပါမယ်အဲ့တော့ဒီကနေ့အလှူဒါန်ရကအလှူဒါန်ရကမှာမိသားစုအပေါင်းတော်ကောင်းတွေနဲ့အားလုံးတို့ဓမ္မမေဆွေတရားနာပရိသတ်တွေဘုရားဘာသာဝင်နေအတွေ့တော်ဖြင့်ဒီကနေ့ဟာမဟာသမယနေ့တဲ့ မဟာသမယနေ့မဟာသမယဆိုတာကတော့နေသူတကယ်ကိုမဟာဆိုတာကတော့ကြီးကျယ်မြင့်မြတ်တဲ့သမယဆိုတာအချိန်ခါကာလကြီးမဟာသမယဆိုတာကြီးကျယ်မြင့်မြတ်တဲ့အချိန်ခါကာလကြီးဘာဖြစ်လို့ကြီးကျယ်မြင့်မြတ်တဲ့အချိန်ခါကာလကြီးလို့ပြောရတယ်လဲဆိုရင်စကြဝဠာတိုက်တောင်းကနတ်မြတ်မှာအပေါင်းနေအလုံးစည်းဝေးရောက်လာတဲ့နေ့ကြီးဖြစ်သွားတယ်တဲ့ စေကြဝဠာတိုက်တောင်းကနတ်မြတ်မှာအပေါင်းနေအကုန်လုံးစူဝေးပြီးတော့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုလာရောက်ဖူးမြော်ကြတဲ့နေ့အဲ့ဒီလိုအလွန်အမတန်မှကြီးမြတ်တဲ့ပရိသတ်ကြီးစုစည်းတဲ့နေ့ဖြစ်လို့အလွန်အမတန်မှကြီးမြတ်တဲ့အခါသမယကြီးဖြစ်လို့ဒီနေ့ကိုမဟာသမယနေ့စေကြဝဠာတိုက်တောင်းကနတ်မြတ်မှာအပေါင်းနေဟာမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုလာရောက်ဖူးမြော်ကြတာ နတ်မြတ်မာတွေကိုအစုံမဲ့တဲ့အလွန်အမတန်မှကိုကြီးမြတ်တဲ့အခါသမယကြီးတကယ်အလွန်အမတန်မှကြီးမြတ်တဲ့ပရိသတ်ကြီးအလွန်အမတန်မှကြီးမြတ်တဲ့အခါသမယကြီးဖြစ်လို့ဒီနေ့ကိုရိုးရိုးသမယမဟုတ်ဘူးမဟာသမယလို့ပြောတာဒီကနေ့အလွန်အမတန်မှကြီးမြတ်တဲ့အခါသမယကြီးမဟာသမယခါတော်နေ့မှာအလုဒါယီကံမကြီးတော်မြင့်မြင့်ကြီးကဒီနေ့မှာ မိမိတို့လူလောကအမြင့်ဆုံးအမြတ်ဆုံးသုံးဆက်တပုံးမှာအမြင့်ဆုံးမြတ်ဆုံးဘုံဖြစ်တဲ့လူဘုံမှာလူဘဝရရှိတဲ့နေ့ဒီကနေ့မွေးနေ့ကိုအကြောင်းပြုပြီးတော့ကောင်းမှုကုသိုလ်ပြုတယ်မဟာသမယနေ့ကြီးမှာတကယ်နေသူနေ့မြတ်ကြီးမှာလူဘဝကိုရရှိတယ်အလွန်အမတန်မှကိုဝမ်းမြောက်စရာကောင်းတယ်နေသူနေ့မြတ်ကြီးအခါတို့ခါမြတ်ကြီးဖြစ်ပါတယ်အဲ့တော့မွေးနေ့ရှင်ဖြစ်တဲ့ဓမ္မကြီး မဟာသမယနေ့မှာမိမိကမွေးဖွားသည့်အတွက်ကြောင့်ကောင်းမှုကုသိုလ်တွေပြုတယ်လို့ယောဂီသရောဇင်းနေ့အတွက်လည်းဒီကနေ့ဟာမဟာသမယနေ့ပဲ။ဘာဖြစ်လို့လဲဆိုရင်ဒီကနေ့ဥပုသေယောဂီသရောဇင်းနေ့စုစုစည်းစည်းနေ့အတူတကွာဥပုသီလဆောင်သုံးရတယ်။တရားတွေအတူတကွာနာယူကျင့်ယူရတယ်။တရားတွေအတူတကွာအားထုတ်ကြရတယ်ဆိုတော့မဟာသမယနေ့ပါပဲ။ဒီထက်ထူးခြားတဲ့မဟာသမယနေ့က ဘလောက်တိအောင်ထူးခြားတယ်လဲဆိုတော့ကိုးပါးသီလကိုနှစ်ခါထပ်ယူလိုက်ရသေးတယ်နော်။မဟာသမယရဲ့မဟာမဟာသမယဖြစ်သွားတယ်ဟုတ်လား။အေးအေးအဲ့တော့ဒီကနေ့လူချင်းလူမမိသားစုတွေကို
Along Kuba Dila, can you chin don't Saudi Nanya Boya at way? So Biro, Ozemia, Akolo, Sisin Bia Rapchete, Lo Ying Arabian, Bora Bada went through a sandy, Mimiro, can count Jenny Suin, a Babian Malay Suin, Seiko Pianma, Ero Seiko Pianma, Eri Seikaliga, Gome Solution, Seikalida Gongin, Kaya can lay call, Wazi can lay call, Mano can lay call.Kayagan Soro, Kumuyari Gale, Kaune, Kumuyari Kauna, Pagondo, let me in, say Kaundo. No Muyari got Kaunaida, Babjilumian, no Muyari Kaumon Nirale, a pity can Nirale, Pagondo, say Kaundo. Do ye a dweekori, a usari, a jansiri got Kaunaida, Babjilumian, Kauna, Vale Mele, say Kaundo, or say Kaunshire, Poguri Jaro.Kayagan, Kuamuyari Gale, a beginne, Kayagan ille gaune, Wazigan, no Muyari Gale, a beginne, Wazigan ille gaune, Manogan, Mimi, a dweekori, a jansiri gale, gaune, Pagaunlo, say gaunlo. Edo Mimi was Sita going, Kayagan le gong, Wazigan le gong, Manogan le gong, can gong me bo.Kayagan, a gaune, poguri, can gaune, look for it, was he can gaune, a pagone, look for it, can gaune, look for it, Mano can gaune, can gaune, look for it. Edo can soda, the niapian, pioin, a lolo, debe yare. Can soda, a lolo, debe yare. Eri, a loga, gaunin, can gauni rave. Tigani, Mahadamiani, Niru Nimia, Jima.We need him to do a little bit of my domain. She got a mimi with him. We need good of beauty. Oh, Magone alola, gone alola. Gone alola, need it, Dreja, a low gone of Hagona, can gona. Oh, a Lucian Luma, Mitasuri, Yogi draws any Tiana, breathe that we along a letting it. Mimi do does one them ya, Ugo di Lari, Soundone, Tia alodi, Ato de, Tamagone alola, gone alola.Oh, gone a low, low yin, a low gone or bar gone, can gone, eh? Oh, can soda a low of your eye. Can soda a low of your eye. Now come a gama wuqua, now come a gama wuqua, so be the sugar, yinu, nijara. Elo come a gone, a boguri, pirin, doa, milu, si, pirin, siaga, balo, kaime, tendle, yeria, doa, chila, pony jam, bali, doa, lulai, pea, doa, bali, doa, lulai, soro.Era Balu Pirale me, a low Magong low, a low gongly when you be a belator. Ero, a low gongali when you be a belator, Payadwa Lure, Poinjani Dwan Lure, Soro, Erilu, Luda, Tena, Tadana Bura, the Magone Alula, Gonelu. Gone a low lodo, a low gong of Magondoire. Can gongdoire, a Doro Tene, a Bidi, she, Ero, Gire, a Bidiga, D. Doire, Dire, Bidi, so in Pabio Doire.Era, gone a loady, Lulu. Ero, the game me, Miru Yanji Tare, Bori, Maropin, a low gown, low po, a yejire, Erilo, a low gown, low nayin, Pagong Navy, Gang Gong Navy. Tigini, Lucian, Luma, Mita, Sudini, Alondo, the Mammy Sweet, Diana, Breda, we, Aku, Diana, Nijare, Lucian, Ego, Yogi Dros, and Ego, Diana, Breda, Digo, Diana, Nira, Dire, Magone, Lula, Gone, Lula. Gone, low, low, Nilo, Pagong Nira.Can gong need a bidding one mizia, Lu Omala. Maluro Bubia, bidding me, one bidding mizia, Malubu, go a gong at a low lonely, and can gong need below the Malito. Ero, bidding siaga, Yeria, Chibu, Biore, Soda, Era, can name ne lu, can mean be like da. Can name ne luri, Bamina, can meana, Udo Bure, Soda, can name ne luri, can meana, can jure luri, can say bida.Can Pierre Luri, can Serpira, and a good of you, they look horre. Good of you like Dane, can Nene Luriga Babjadore, can Mien Loire, can Jure Boguri, can say like Dane, do do way, can Pierre Lurigo, can Serpi like Dane, do do way. Eh, Digni, Madamia, Caronima, Yogi Drosini, Diana, Brida, the good one, good and nine, Tila Gamu, Tana Gamu.I want to go to the house. I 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 want to go to the house. I
ဝိုင်းဝန်းပြီးတော့ကြိုးစားကြမယ်ဆိုရင်ယောဂီသရောဇင်းကြီးရဲ့ယင်နိုင်နှလုံးနဲ့တရားတို့တရားမြတ်တွေကိုင်းတရားတို့တရားမြတ်တွေကိုင်းသွားပြီဆိုရင်တော့စိတ်ကောင်းကလေးတွေပူပူပြီးတော့အရင်ကတည်းကကောင်းနေတဲ့စိတ်ကောင်းကလေးတွေကပူပြီးတော့ကောင်းလာမယ်အရင်ကတည်းကမြတ်နေတဲ့စိတ်ကလေးတွေကပူပြီးတော့မြတ်လာမယ်မြင့်တဲ့မြင့်မြတ်တဲ့မြတ်လာမယ်ဘာဖြစ်လို့လဲယင်နဲ့တရားရောက်လို့ယင်နဲ့တရားမ
yin ne ba ma yauk lo taya ma yauk lo tha chang do daga daga ma paung taraw kaung do alu shin lu ma mi ta su ri a lo mi mi ro yan shi tha de bwa gali ma ro phyin atat nai song kan kaung nyin ne so yin lu yin ga ro ba phyin ya ma sei phyin ya ma taya na chin na ga le sei ma na ro ba bu lo pyo da ga le sei taya a thau chin ne so da ga le sei a ma thau do ba bu kwa so da le sei be de di sei gali be အဲ့ဒီစိတ်ကလေးကိုပြင်လိုက်လို့စိတ်ကလေးကကောင်းသွားရင်ကောင်းတာတွေလှုပ်ချင်လာတယ်စိတ်ကလေးကညံ့ရင်ညံ့တာတွေလှုပ်ချင်လာတယ်စိတ်ကလေးကဆိုးရင်ဆိုးတာတွေကိုပဲလှုပ်ချင်လာတယ်အေးဒါကြောင့်မိမိရဲ့စိတ်ကလေးကိုပဲပြင်ရမယ်တဲ့အခုသီလတွေစောင့်ထိုင်းစောင့်ထိုင်းနေဆိုတာကလည်းပဲတကယ်ကတော့သီလစောင့်ထိုင်းနေဆိုတာစိတ်ကိုပြင်တာပဲဒါနတွေပြုတယ်ဆိုတာလည်းပဲအာသာတရားနဲ့နှိစအောင်ဆိုပြီးတော့စိတ်ကိုပြုပြင်တာပဲတရားအလုပ်အထုပ်တွေဆိုတာလည်းပဲစိတ်ကိုပြုပြင်တာပဲအဲ့ဒီစိတ်ကလေးကိုပြုပြင်လိုက်လို့စိတ်ကောင်းနှလုံးကောင်းရှိသွားပြီးစိတ်ကမွန်မြတ်တဲ့စိတ်ထားတွေဖြစ်လာပြီးမွန်မြတ်တဲ့နှလုံးသားတွေဖြစ်လာပြီးဆိုရင်မွန်မြတ်တဲ့စိတ်ထားရှိတဲ့ပုဂ္ဂိုလ်ကမွန်မြတ်တဲ့အလုပ်ကိုပဲလုပ်တယ်မွန်မြတ်တဲ့အပြောကိုပဲပြောတယ်မွန်မြတ်တဲ့အတွေ့ကိုပဲတွေ့တယ်စိတ်ထားမွန်မြတ်တော့အလုပ်လည်းမွန်မြတ်အပြောလဲမွန်မြတ်အတွေးလဲမွန်မြတ်စိတ်ထားကညံ့ရင်အလုပ်လဲညံ့အပြောလဲညံ့အတွေးလဲညံ့မယ်စိတ်ထားကဆိုးရင်အလုပ်လဲဆိုးအပြောလဲဆိုးအတွေးလဲဆိုးအေးဒါကြောင့်မိမိတို့ရရှိထားတဲ့ဘဝမှာကံကောင်းတဲ့ပုံကိုယ်ကြီးဆိုတာအလုပ်ကောင်းနေလောက်ကြလို့ကံကြီးကောင်းကြတာအလုပ်ကောင်းနေလောက်ကြလို့ဘာတွေကောင်းနေကံတွေကောင်းနေအေးအဲ့ဒီလိုအလုပ်ကောင်းနေလို့ကြံလို့ကံနေကောင်းတဲ့ပုံကိုယ်တွေဘာဖြစ်လို့ကံနေကောင်းတယ်လဲလို့မေးရင်စိတ်ကောင်းလို့ဒါကံကောင်းတာစိတ်ကလေးကိုပြင်နိုင်တဲ့အခါကျတော့စိတ်ကလေးကယဉ်ကျေးတယ်လိမ်မာတယ်တိမ်မွေ့တယ်ဆိုတော့ကောင်းတာတွေကိုလှုပ်ကောင်းတာတွေကိုပြောကောင်းတာတွေကိုကျင်းဆိုတော့အစစအရာရာအစဉ်ပြေပြီးတော့အပြစ်ကင်းပြီးတော့ကောင်းကျိုးချမ်းသာမင်္ဂလာတွေနဲ့ပြည့်စုံတာဒီစိတ်ကောင်းလို့ကံကောင်းသွားတာဒါကြောင့်ရှင်ဖေဟာတပိတော်ကံမကောင်းပါဘူးဖေဟာကံမကောင်းပါဘူးဖေဟာဆိုရင်ကံမကောင်းမှုထင်ရင်တရားများများနာတရားများများကြိုးစားအထုတ်အာရရာမှခြေစရာမလို့ဒီလိုမှတ်ရမယ်တရားကိုသာကြိုးစားမှတ်နေရင်ရရာခြေဖို့လိုပါအောင်မလားမလိုတော့ဘူးဗျာရရာဒီအလုံးထဲမှာအကောင်းဆုံးရရာဆိုတာတခြားရရာလားတရားရရာလားတရားယရိယဟာအကောင်းဆုံးယရိယပဲတဲ့ဒီထက်ကောင်းတဲ့ယရိယဆိုတာမရှိတော့ဘူးဌာနနဲ့လည်းယရိယချေသီလနဲ့လည်းယရိယချေတဲ့ဘာဝနာတွေနဲ့လည်းယရိယချေကုသိုလ်တွေပြုနေတာဒီအဲ့ဒါယရိယချေနေတာနဲ့အတူတူပဲလို့ဒီလိုနားလေသဘောပေါက်ပြီးတော့မိမိတို့ရရှိထားတဲ့ဘဝလေးမှာကိုယ်စွမ်းနိုင်တဲ့ကုသိုလ်ကောင်းမှုတွေကိုပြုလုပ်ကြရမယ်အဲ့ဒီလိုကိုယ်စွမ်းနိုင်တဲ့ကုသိုလ်ကောင်းမှုတွေကိုပြုလုပ်မှသာလျှင်မိမိတို့ဒီကံကောင်းတဲ့ပုံကိုယ်တွေဖြစ်မယ်ကံကောင်းတဲ့ပုံကိုယ်ကြီးဖြစ်ဖို့ရအတွက်လူရင်းကတော့အဓိကဘာကိုပြင်ရမလဲစိတ်ကိုပဲပြင်ပါစိတ်ကလေးကအရေးကြီးဆုံးပါပဲစိတ်ကောင်းရင်ကာယကံလည်းကောင်းဝစီကံလည်းကောင်းမနောကံလည်းကောင်းအကုန်ကောင်းမယ်တဘွားလုံးကောင်းတသန္တရာလုံးကောင်းစိတ်ကောင်းတဲ့ပုံကိုယ်ကတော့တသန္တရာလုံးစိတ်ချရတယ်စိတ်မကောင်းရင်တော့တဘွားလည်းကောင်းခြင်းမကောင်းမယ်တသန္တရာဆိုတော့အဝေးကြီးပေါ့အေးဒါကြောင့်ဒီကနေ့မွေးနေ့ရှင်ဖြစ်တဲ့အလုဒ္ဒယေကမာယီတော်မြင့်မြင့်ကြီးတို့ဧသာစုရိအလုဒ္ဒယကာယီဥက္ကမောင်းသံအလုဒ္ဒယကာမာယီဒေါ်ယီကျွေတို့မိသားစုတွေနဲ့ဣတိယဒေသနာကိုနာယူကြီးညိုနေကြတဲ့ဓမ္မမိတ်ဆွေတရားနာပရိသတ်တွေအားလုံးမိမိတို့ရရှိထားတဲ့ဘဝမှာကံကောင်းခြင်းနဲ့ဆိုရင်ဗာပညာရမယ်ဟေးစိတ်ကိုပညာရပညာရမယ်ဆိုတာလေးကိုသိစေခြင်းလုံးလို့ဒီတရားလေးနဲ့ဂျေဇုဆက်ပေးလိုက်ပါပြီဒီတရားလေးကိုနာယူကြည်ညိုပြီးတဲ့အချိန်ကစပြီးတော့မိမိရဲ့စိတ်ကလေးကိုအမြင့်ဆုံးအမြတ်ဆုံးဖြစ်အောင်ပြုပြင်နိုင်ရ၍အမြင့်ဆုံးအမြတ်ဆုံးဖြစ်သောမေချမ်းသာဖူချမ်းသာနိဗ္ဗာန်ချမ်းသာတိလင်းလင်းမြန်းမြန်းမျက်မှောက်ပြုနိုင်ရသည်
Ogodu Bogo Miamia Pijabasis, Lusana Buying. Abama Dina, Mami Maleo, Mabo, Madan Tadando, Abamara, the Didi Apsin. Tamba di ta kuzi kunga piso na inyavazi gong tadi.